Arega, Sebo de Bogo, Maka de Bene, no, General Shide Aya, Alongo, Pima, Mapiba Manebu, Mapiba Manebu, but the General Pambojin a cigar. O Piago, Chit and Longa, Jesus did it and Longa, Page and Ganjan a Chinigo, Pandini Mabe. Not go, General General Paya Jesugo, Tidamuga, Toboa Lare Alea. General Sebo the Po, Golebe Picanjan, Pamana, Myalama. Aro, the Asasa and Magabane, Awasari, Siwari, Thuala, Bodre, Modoyen, Webida Asa. No, tu luar de ayari na tu amura sauni kali cushenga masa luar de ayah along kucino kunyi mawe. One gift surate di amura saung yone na makwamachin kunyi ni mawe. Daga dige piache tu tidak de turibe. Aro jono pinya jang adendo ye simin sigani jang. Odamule tiun siaga taungkan lu jono pira mo bene jono kurangka. Nalonda regari binoa pigeon net sandajon, pira belchano piama. O Anna Panaro pira moabu. Father Tamajanda Tolongajon Pianji. Pia Jesugo, Tita de Durie, Los of Jetigo, Pianji like Messoyen. Anozia Amyaji Tuya. A Jago Kanyi ne, and yes, a lega and a such a malechanochi. Yonji Jenga, a chene, a do pubie. A chain up here, young Jin soling out on Drea. I'm a patching, I don't do. Now look at can you send it? And a laser and a coniga, laser shima, and no pajimas with Badriam. General go pianki a poor bear so yen. Lu wingwe two on Pila Miss General Pian Luame Pamanale, two good duama. Pajonas way, General go when we income two bro Peters raga, Miamia Pian Duboyam. Oh, Neneli Yare Chinwale Dipamana, Amia Yare Kaya Dipamana, oh, General, oh, Nasa Pede Pamana, Caribo, at the Jiro Kagan Dipamana saying. That you know to get Piagio, Jesu did that day, Nilonga, Nanny did John Dilubasujina. Don't can you second it? And yes, I don't much him. I can't do the Jesu go Madi, Macaundo Amune Sai, to do it. Engare, Macaundo, Amune, Pinima, Velu Jansa, Yorabida. Toranjan, Akanji, Nasaneshi, Ange, Nasaniku, Pianjimas, no Triamabe. Now Toran Nasaneshi, Nasakonego, Piampaji. Now Toranjan Kanji said the Ange, National Liga, Nasashi, Pianjile. So they die in Siemabe, Pika in Joala Mabe. Now Luga Kanji Chow, those are Shigupajile. They nearly. Lowly, Shanley, Piang and Bida. Do not do our Bida Pianga. Caratinally, Lully, you know, on the views, zero debro, Bibim, Piang and Bida. Peter, Shantrabro, Moji Piambide, and look at Chop on the shimmer. Now, Mother can eat the say, Ange Shiga the Sema Paji. I'm a Baduale, Mother the say, Shiga the Sema. Do you know a poor baby and Jesus go Kanyare Dudanga? To me, as he got a poker, Majubene, Pian Baby and Piang and Lucia and my Yitari. Now, take all can ye go and yes, Sadonga Salima Piampaji. I'm a Paji in Badriamne. The Mamugo sound you dead, the Ma Amune at them Wiama. Eon greet the young Hore Duga, Eon greet the young Hobby at them Wiamasoro, do a Basiwailer, Basiwamalo. That's in general. The Ma Amuro sound you go, Eon greet the Masiari, Malubusoyen, through Banatuasamne. The need to show Sari, see why Bajon Pian lower. The show the only area company dependent Papul Loda. General Yonji Zuriga, Payanchi Zugo, Mati Dalo through Nala, Aloloa Pede. The Geran General Shimalu at Yorabida, the Ko Kaniko, and Sadon Salima. Lucia Malobu, Lucia Malobu Zuraga, General Yonji Zuriga, Jesu, 3 Dado John through a Siwai buying of Pian Lesia Malobu. Pedro. Napian Pansi Amalobu. Now take all can you go and in a second Mapiangile. Turbago so much Makura and shown at the Mapibu Jansa Buddha. Because the Amuna sound here at that time, Bajon shown to Alice so yen. Yonji Duriga, Jesu Madi Aguro Generodi. Quarantine time, you was on a Indian Matreya Kalama, the Mamuros on a bloody Doka Yam.
ကျွေးမွေးတဲ့သူတွေကျွန်တော်ဒီကဲကျေးဇူးတင်ပါတယ်သူတို့တကယ်ဖရားကျေးဇူးကိုသိတတ်လို့အမှုတော်ဆောင်တွေကတောင်းသည်ဖြစ်စေမတောင်းသည်ဖြစ်စေသူတို့အိမ်တိလာကျွေးတာအော်စရာပဲကျွန်တော်အရန်ပဲသူတို့ကိုလည်းလေးစားတယ်ဂုံလဲဂုံတယ်ဒါပေမဲ့ခုနလိုပေါ့တခါတည်းမှုတော်ဆောင်ကအိမ်သွားတော်မှာကျွေးရကောင်းမှမသိရေတက်ကောင်းမှမသိအစာကျွေးရမှမသိအလူငူပေးရမှမသိတဲ့အသင်းသူအသင်းသားတွေကတော့ကျွန်တော်အရန်ကြည့်ခွဲတယ်အဲ့သူတို့ခက်ခဲရှိပြီဆိုဆူတောင်းခိုင်းပြီဒါပေမဲ့သူတို့ကောင်းစားတဲ့အရာတွေဘာမှမလာဘူးသင်းဦးစရာသွားမှတချို့ကလည်းပေးမယ်အဲ့ဒါလေးကျွန်တော်မကြိုက်ဘူးသင်းဦးစရာကခါတဲ့ခုနအလူငွေယူဖို့သူအိမ်သွားမယ်ပုံစံမျိုးလုံးဝမတကယ်ကျွန်တော်တို့ကဖယားကျေးဇူးကိုသိတတ်တဲ့သူတွေမှန်ရင်အမှုတော်ဆောင်တွေကိုယ့်အိမ်မှာလာပြီးတော့ဆူတောင်းခြင်းကောင်းကြီးပေးခြင်းနှုတ်ကပတ်တော်ဝင်ငါခြင်းလှုပ်သည်ဖြစ်စေမလှုပ်သည်ဖြစ်စေကျွန်တော်တို့ကအဲ့ဒီအမှုဆောင်အိမ်ကိုကျွန်တော်အလူငွေစားကြသွားဖို့ပေးတဲ့တယ်အဲ့ဒါဆိုရင်တော့ကျွန်တော်ယုံတယ်အဲ့ဒီအသင်းသူသင်သားသည်ဖယားကျေးဇူးကိုတကယ်သိတတ်တဲ့သူဖြစ်တယ်ကျွန်တော်တို့ဒါပြောင်ပြောင်ပဲပြောခြင်းတယ်နောက်တစ်ခုကတကောခန်းကြီးကိုအငယ်18မှာဧဝဂရိတရားကိုကြားနာတဲ့သူအားတဲ့ဘာဈေးမှာအကုန်မခံရဘူးလေဆိုတာကဥမာကျမ်းစာကိုပေးခြင်းတယ်ဝေစာပေးခြင်းတယ်သူတို့စီကိုပြန်ပြီးတော့ဒါကဘယ်တော့ကြပါလဲဆိုကျွန်တော်ပတ်စံပြန်မယူရဘူးအဲ့လိုမယူရဘူးဆိုရင်အဲ့ဒီဧဝဂရိဆရာအဲ့ဒီဓမ္မဆရာသည်သူ့မှာငွေအများကြီးလိုတယ်အဲ့ဒီငွေအများကြီးကဘယ်ရမလို့ကျေးဇူးတည်တတ်တဲ့အသင်းသူအသင်းသားတွေကပေးလို့မှသူပေးလို့ရမှာပေါ့တခါလေကျွန်တော်တို့အရန်ကြည်ခွဲစရာကောင်းတဲ့အရာတွေကိုဓမ္မဆရာတွေဘက်ကခံစားရတယ်တခါလေအသင်းသူအသင်းသားတွေယုံကြည်သူတွေကဓမ္မဆရာတွေကိုမယုံကြည်သူတို့ကျွန်တော်ပြောမယ်ဒါရထားလိုက်မှားခဲ့တဲ့သူတွေရှိမှာပဲသို့တော်ညာလည်းပဲဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဓမ္မဆရာတွေကိုတကယ်ပဲသူတို့စီကန်ကြသုံးမယ်ဆိုတာကျွန်တော်ကယုံကြည်ပြီးသားဒါကြောင့်သူတို့လက်ထဲကိုအားလိုက်ပါကျန်တဲ့ကဏ္ဍတွေကသူတို့ဘာသာသူတို့စီစဉ်လိုက်မယ်ဒါကြောင့်ဧဝဂရိလုပ်ငန်းမှာသုံးဖို့ရအတွက်သူတို့ဘာသာသူတို့စီမံခန့်ခွဲပါစေကျွန်တော်ကလမ်းပြစရာမလိုပါဘူးနောက်တိတိခန်းကြီး6အငယ်9-6မှာပြန်ကြည့်မယ်ဆိုရင်ရောင်ရဲသောစိတ်ပါမယ်ဆိုရင်ရောင်ရဲသောစိတ်သာပါမယ်ဆိုရင်ဖျားဝတ်နိုင်မွေ့လျော်ခြင်းတကယ်အကျိုးစီးပွားမှန်တယ်ဆိုတော့ကျွန်တော်တို့ရောင်ရဲသောစိတ်ကကျေးဇူးသိတတ်တဲ့သူတွေရဲ့နှလုံးသားထဲမှာပဲရှိတယ်ကျေးဇူးမသိတတ်တဲ့သူတွေရဲ့အသက်ဒီနှလုံးသားထဲမှာဘာရှိတယ်ရောင်ရဲတဲ့စိတ်မရှိဘူးဒါပေမဲ့သူတို့နားလဲကြတာအပေါ်ရနဲ့နားလဲတာငါဖျားဝတ်နိုင်မွေ့လျော်မယ်ဖျားနဲ့မှန်ကန်ရင်ကောင်းကြီးခံစားရမယ်ဆိုတဲ့သဘောနဲ့ပဲသူတို့ကကောင်းကြီးကိုမျှော်ပြီးတော့ဖျားဝတ်နိုင်မွေ့လျော်ကြဒါပေမဲ့အထဲထဲမှာရောင်ရဲသောစိတ်မရှိဘဲနဲ့လောဘတက်ပြီးတော့ငွေလိုချင်တာတတိပြည့်ချင်တဲ့စန္ဒနဲ့ဖျားဝင်နဲ့မွေ့လျော်တဲ့ခါကျတော့သူတို့သက်တာဘယ်တော့မှမယဉ်ကျင်နိုင်ဘူးဆိုအဲ့ရှုပ်ချုပ်ကျွန်တော်တွားတွေ့ရတယ်။နောက်နှစ်တိခန်းကြီး3အငယ်4က9မှာကျကျွန်တော်ဗာတွေ့ရလဲဆိုရင်မွေ့လျော်ရောင်ဆောင်ပြီးတော့မွေ့လျော်ခြင်းတကိုးဆိုတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်တကိုးတော်ကိုမရတဲ့သူတွေကအများကြီးဖြစ်နေတယ်။တန်ရှင်းသောဝိညာဉ်တော်အကြောင်းတော်ဝင်ရတယ်။သုံးပါးတစုအကြောင်းကိုဝင်ရတယ်။ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့တကိုးကိုလက်တွေ့အသုံးချတဲ့ခရိယာမဖြစ်ဘူး။ဘာဖြစ်လို့လဲ။သူတို့ကိုယ်တိုင်ဝိညာဉ်ဗတ္တိဇံမရဘူးလေ။တန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံအကြောင်းကိုတော့သိတယ်ကိုယ်တိုင်ဗတ္တိဇံမရတဲ့ကြောင့်မွေ့လျော်ခြင်းရဲ့တကိုးအရာတာကိုမသိတဲ့ကြောင့်သူတို့ရဲ့အသက်တာမှာကျေးဇူးသိတတ်တဲ့နှလုံးသားဖြစ်မလာဘူးကျေးဇူးသိတတ်တဲ့နှလုံးသားကဘာသာရေးသမားတွေစီမှာဘယ်တော့မှမရှိဘူးဘာသာရေးသမားတွေကအတ္တဟိအတ္တနောနာထောအတ္တစိတ်ပဲရှိတာသူတို့ဘာကိုသူတို့ကပညာပေတာနဲ့တိုင်းပြီးတော့မကောင်းတာရှိရင်ဝေဖန်မယ်တက်ခိုက်မယ်ဒါပေမဲ့သူတို့မားနေတဲ့သူတို့အပြစ်ကိုသူတို့မြင်သလားမမြင်ဘူးသူတို့မားနေတဲ့အပြစ်ကတန်ရှင်းသောဝိညာဉ်တော်ဘိသိက်ရှိတဲ့သူကပဲဝိညာဉ်တော်ကသူ့အမားကိုဖော်ပြတဲ့ကြောင့်သူကဘုရားကျေးဇူးကိုသိတတ်တာဘုရားကျေးဇူးသိတတ်တဲ့သူတိုင်းရဲ့အထဲထဲမှာတန်ရှင်းသောဝိညာဉ်တော်လှုပ်လို့ကျေးဇူးသိတတ်တာတန်ရှင်းသောဝိညာဉ်တော်အလုံးမလုံးပဲနဲ့ဘာသာရေးသက်သက်နဲ့အမှုတော်ဆောင်တဲ့သူတွေကအမှုတော်ဆောင်တွေကလော်ဆဲနေမှာပဲဘာကြောင့်ဆဲနေတာလဲသူကဘုရားကျေးဇူးမသိတတ်ဘူးလူတွေကိုအပြစ်မြင်တာဒီဆရာကြီးကတော့ငါ့ကိုမကြွေးဘူးဒီဆရာကြီးကတော့အတ္တဆန်ဒါပဲသူနှလုံးသားထဲမှာသူတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်အတွေ့အကြုံမရှိဘူးဘ
ယားဝတ်နိုင်တော့မွေးလျော်အောင်ဆောင်တယ်မွေးလျော်ခြင်းတကောသည်သူ့အထဲမှာအလုံးမလုံးတော့ကျေးဇူးမသိတတ်ဘူးဖယားကျေးဇူးသိတတ်တဲ့သူတွေကလူမကောင်းကြောင်းကိုဘယ်တော့မပြောဘူး။နောက်ဂလာတိ9:20ကြည့်လေကျေးဇူးပြုခြင်းပါတယ်မလားအသီးထဲမှာကိုခုထဲမှာကျေးဇူးပြုခြင်းပါတယ်လေကျေးဇူးပြုခြင်းဆိုတာတန်ရှင်းသောဝိညာဉ်တော်ရဲ့ဆုကျေးဇူးတန်ရှင်းသောဝိညာဉ်ရဲ့ဆုကျေးဇူးကကျေးဇူးပြုခြင်းဒါကြောင့်ဒီနေ့ကျွန်တော်ပြောပြမယ်တန်ရှင်းသောဝိညာဉ်တော်ကိုသရဲသစေလို့ကြောက်နေတဲ့သူကဘယ်လိုလုပ်ကျေးဇူးပြုတဲ့နှလုံးသားရှိမလို့တချို့သောသူတွေကပြုပါတယ်ကျွန်တော်မပြုလို့မပြောပါဘူးတချို့ဘာသာရေးသမားတွေအရန်ကျေးဇူးပြုတယ်ဒါပေမဲ့သူတို့မှာ give and take ရှိတယ်ငါဒီလောက်ကျေးဇူးပြုပြီးရင်ငါအသင်းတော်တက်ကိုတက်ငါဒီလောက်မဆပြီးရင်ငါရဲ့ home set လာကိုလာမယ်အဲ့လိုကျွန်တော်တို့အပေးလုပ်တဲ့အရာတွေဒီဖျားခင်ရှေ့မှာအင်မတန်ပဲဆက်စုပ်ယွန်ရှာပွဲကောင်းတယ်လို့ကျွန်တော်အဲ့လိုပဲပြောချင်တယ်အဲ့လိုပဲပြောချင်တယ်လုကာခန်းကြီး8ကိုကြည့်လေလုကာခန်းကြီး8အငယ်9က17မှာဖတ်ကြည့်ကျွန်တော်မဖတ်တော့အဲ့မှာမျိုးစစ်တွေ့ရမယ်မျိုးစစ်ဆိုတာကဘာကိုပြောချင်တာလဲဖယားရဲ့နှုတ်ကပတ်တော်ကိုပြောတာနောက်မြေကြီးဆိုတာတွေ့မယ်မြေကြီးဆိုတာကျွန်တော်တို့ရဲ့စိတ်နှလုံးသားကိုပြောတာနောက်စိုက်ပျိုးခြင်းဆိုတာတွေ့မယ်စိုက်ပျိုးခြင်းဆိုတာလူတန်းခြင်းကိုပြောတာအဲ့တော့မြေကြီးမှာမျိုးစစ်ချတယ်ဆိုတဲ့စိုက်တယ်ဆိုတဲ့သဘောကဘာလဲဆိုကျွန်တော်တို့နှလုံးသားကနှုတ်ကပတ်တော်ပြောတဲ့အတိုင်းတုံ့ပြန်တာဖြစ်တယ်အဲ့လိုတုံ့ပြန်ရင်ဘာဖြစ်မလဲအစ30အစ60အစ100ပြန်လေ၍ကောင်းကြီးတိုးပွားတဲ့ရည်သိမ်းခြင်းခံစားမယ်ဆိုတော့ဒီနေရာမှာကျွန်တော်စဉ်းစားကြည့်30ရယ်60ရယ်100ရယ်ဘာဖြစ်လို့အစတွေကွာခြားနေသလဲအဲ့ဒါရှင်းရှင်းလေးပဲဘာဖြစ်လို့ကွာခြားလဲဆိုရင်နှလုံးသားကမျိုးစစ်ချတဲ့အချိန်မှာမျိုးစစ်ချတဲ့အချိန်မှာနှလုံးသားထဲမှာဖြစ်ပေါ်နေတဲ့လှူခြင်းတဲ့စန္ဒကတယောက်နဲ့တယောက်ကွာခြားနေတဲ့ကြောင့်ပြန်လေရိပ်ရတဲ့ပမာဏလည်းကွာခြားမှုရှိတယ်ဟာလေလုယာတချို့သောသူတွေကအစာ30လောက်ပဲလူချင်းတဲ့လူရှိမယ်တချို့သောသူတွေကအစား60လောက်ပဲလူချင်းတဲ့လူရှိမယ်တချို့သောသူကအကုန်ရှိသမျှလူချင်းတဲ့ဆန္ဒရှိတဲ့ခါကျဘုရားခင်ကသူ့နှလုံးသားဆန္ဒရှိတဲ့အတိုင်းသူ့ကိုပြန်လဲရည်သိမ်းစေတာကျွန်တော်အဲ့လိုပဲမြင်တယ်တရားဟောကြံခန်းကြီး15အငယ်9က17ကိုဖတ်ကြည့်တရားဟောကြံ15 9က17မြို့တစ်မြို့မှာတဲ့စင်းသားတယောက်ကဆင်းရဲပြီးတော့စားစရာမရှိလို့ဘုရားကိုအော်ဟစ်နေပြီတဲ့ချမ်းသာတဲ့သူကလည်းအဲ့စင်းသားအော်ရဲ့တန်ကိုကြားတယ်ဒါပေမဲ့သူ့နားကိုပိတ်ထားတယ်ဟာဒီစင်းသားလေကွာနဘူးနဇာငါစီမှာလာတောင်းနေပါကွာဟိုတနေ့ကငါကြွေးပြီးလေအခုခါထပ်တောင်းမြန်ပြီလောက်ကိုမလောက်နိုင်ဘူးအဲ့ဒါဆိုရင်ချမ်းသာမှာပြောထားတယ်သင်းလက်ကိုကြဲကြဲဖွင့်တော့တယ်အာမင်နှုတ်ကိုလည်းကြဲကြဲဖွင့်လက်ကိုလည်းကြဲကြဲဖွင့်ဆိုတော့ပေးကမ်းရမှာတကယ်လို့သနာတဲ့စိတ်ကိုချုပ်တီးကြမှာဆိုရင်ဘုရားခင်ကအဲ့ဒီတရေသားအဲ့ဒီငွေကြေးတတ်နိုင်တဲ့သူကိုဘုရားခင်ကပြန်ပြီးတော့မှဆုံးမမှာဖြစ်တယ်ကိုနဲ့ဆက်ဆိုင်တဲ့သူကိုနဲ့ချစ်လို့ဆိုတဲ့ခါမှာကိုနဲ့ဆက်ဆိုင်တဲ့သင်းဦးစရာတွေအခုအချိန်ကမျိုးကတချို့အခက်အခဲရှိမှာဒါပေမဲ့သူတို့တော့ဘယ်တော့မှပြောအောင်မဟုတ်ဘူးဘုရားခင်မပြောမှာဒါပေမဲ့ကျွန်တော်တို့ကဘုရားနဲ့အမြဲတမ်းဆက်သွယ်နေတဲ့သူမှန်ရင်သူတို့ဘာလို့မလဲဆိုတော့ကျွန်တော်သိကိုသိမှာပဲဘုရားခင်ကျွန်တော်တို့မပြောဘဲနေမှာမဟုတ်ဘူးနောက်တရားဟောကြံခန်းကြီး6အငယ်7က7မှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကတဲ့ဝလင်စွာစားရတဲ့အခါတိုင်းမှာတဲ့ဖယားကိုမမေ့ပါနဲ့ကျွန်တော်တို့ကလေတခါစီငတ်တဲ့အခါကျမှတချို့သောသူတွေကလေငတ်ရင်ဖယားနဲ့နီးတယ်တချို့သောသူတွေကလေချမ်းသာရင်ဖယားနဲ့နီးတယ်ကျွန်တော်လူတွေကိုလေ့လာကြအမျိုးမျိုးပဲတချို့ကချမ်းသာရင်ဖယားမေ့သွားတယ်တချို့ကဆင်းရဲရင်ဖယားကိုမေ့သွားတယ်လူတယောက်နဲ့တယောက်တော့မတူကြဘူးဒါကျွန်တော် live research လုပ်ကြည့်တာပေါ့နောက်တရားဟောကြံခန်းကြီး8အငယ်19နဲ့18မှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့ရဲ့အစွမ်းစားကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုကျွန်တော်တို့ရဲ့လုပ်ငန်းကျွမ်းကျင်မှုကြောင့်စီးပွားရေးအောင်မြင်နေတာမဟုတ်ဘူးကျွန်တော်တို့ညံကောင်းလို့နော်ကျွန်တော်တို့အတိုင်းဝိုင်းကောင်းလို့ကျွန်တော်တို့ရဲ့ယဉ်ကျေးစိုက်ကြမှုပမာဏများလို့အကျိုးစီးပွားဖြစ်တာမဟုတ်ဘူးဖ
ဖယားအခွင့်ပြုတဲ့ကြောင့်ကျွန်တော်တို့ကောင်းကြီးစီးပွားဖြစ်တာဖြစ်တယ်